ကလာပါကျွန်တော်လမ်းစမ်းစဉ်ကြီးအစီအစဉ်ကြီးအဓိကသိအောင်ဆောင်မင်းသွင်းနေရဖြစ်ပါတယ်ဒီနေ့စီးဖရက်ချက်သွားရေးစင်များဝါယူဆောင်လာမယ်စီးရင်ကလေးတစ်ခုဤသိအောင်ဆောင်ဖြစ်ပါတယ်ဖရက်ချက်မြန်မာမှာကလာရှိချက်ခီရောက်ခဲ့ပြီးတော့သုံးဆွဲသူများနဲ့အကြောင်းတွေဖြစ်ခဲ့တယ်တော်ရိုက်စီထုတ်ကုန်များကြီးအမှတ်တရစိတ်များကိုပြန်လည်စမ်းသိရတဲ့ကျွန်တော်သိအောင်ဆောင်များနဲ့အတူရှိနေစေချင်